ပြည်သက်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသောမေတ္တရင်ကြောင်းရာလေးကတော့ထာငါလွတ်လာပြီးနောက်ပိုင်းမှာအနုပညာလှူရှားမှုအနေနဲ့ပထမဆုံးမြင်တွေ့ရမယ်တရုတ်ဆောင်အင်နာကျော်စင်ရဲ့ရှင်မွေးကြော်ညာမြင်ကွင်းထပ်ပုံတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင် ပြည်သက်ကြီးရှင်တရုတ်ဆောင်အင်နာကျော်စင်ကတော့အနုပညာလောကကိုစာဝင်ခဲ့တဲ့အချိန်ကစပြီးယနေ့အချိန်ထိပြည်သက်တွေရဲ့ချစ်တွေအားလုံးကိုသိမ့်ပိုက်ထားနိုင်သူတယောက်ဖြစ်ပါတယ်မြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးတယောက်ဆိုသည့်အတိုင်းသူမရဲ့ရုပ်ရည်ခန္ဓာကိုယ်အချိုးအစားနဲ့ဖက်ရှင်ပိုင်းမှာဆိုလဲပြောစရာမရှိလောက်အောင်အဖက်ဖက်ကပြည့်စုံလုံလာတဲ့မင်းသမီးတစ်လက်ဖြစ်ပါတယ်တရုတ
န်းကျင်ခဲ့တဲ့အတွက်ပုံမှန်905ကကြီးနဲ့တရားစွဲဆိုခံခဲ့ရကောင်းထောင်သုံးနှစ်ချခံခဲ့ရတာလည်းဖြစ်ပါတယ်။အဲဒီနောက်မတ်လ2ရက်နေ့မှာတော့လူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်။အင်နာဂျာစင်ဟာလူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာပြီးနောက်ပိုင်းမှာလူမှုကွန်ရက်သုံးဆွဲခြင်းမရှိအနုပညာလုပ်ငန်းလုံးဝလုပ်ကိုင်ခြင်းမရှိဘဲပရိသတ်တွေနဲ့အဆက်အသွယ်ဖြတ်ထားခဲ့တာလည်းဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်တော့ပရိသတ်ချစ်တော်ဦးဝဲရဲ့ကိုပိုင်အမတ်တစိတ်ထုတ်ကုန်တစ်ခုဖြစ်တဲ့ Indra Jose Merchandise ရေမွေးကြော်ညာမှာတွေ့မြင်ရတဲ့ပုံအသစ်လေးတွေကိုဦးဝဲရဲ့ fan group ကတင်ပေးလာခဲ့တာဖြစ်ပါတယ်။ Indra Jose ဟာထောင်မလွတ်မြောက်လာပြီးနောက်ပိုင်းမှာအနုပညာအလုပ်လုပ်ကိုင်ခြင်းပရိသတ်တွေနဲ့အဆက်အသွယ်လုပ်ခြင်းလူမှုကွန်ရက်သုံးဆွဲခြင်းတွေကိုလုံးဝပြုလုပ်ခြင်းမရှိခဲ့တာကြောင့်ပရိသတ်တွေကလွမ်းမောနေခဲ့ကြတာလည်းဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်တော့ဥပွဲကိုစစ်တဲ့ပြည်သက်တွေဆန္ဒတွေပြေဝါခဲ့ပြီပဲဖြစ်ပါတယ်။